ရှေ့မှာခေါ်ထားတဲ့ကစားသမားတွေကအကုန်လုံးအဆင်ပြေတယ်အဲ့တော့ဒီလက်ရှိခေါ်ထားတဲ့ဒီ star player ကို all star 2ယောက်ကို Chelsea ဘယ်နေရာမှာသုံးမလဲအလွန်ဆိုတော့အဆင်ပြေရလားအဲ့တော့ဒီနေရာမှာတော့ကျွန်တော်ရဲ့အမြင်ရလို့ဘယ်ဘက်မှရှိပဲနဲ့လို့တချမ်းကွဲပြီးတော့မြင်တယ်ဒါတမင်သက်ကျွန်တော်မြင်တာမဟုတ်ဘူးခေါ်ထားတဲ့ကစားသမား2ယောက်မှာ1ယောက်ကိုအကောင်းမြင်တယ်နောက်1ယောက်ကိုတော့ကျွန်တော်ခေါ်တာသဘောမကျဘူးလို့မြင်တယ်အားလုံးပဲမင်္ဂလာပါဆော့ကာကွန်ဆပ်ပိုင်းဟုတ်က page ကနေကြိုဆိုလိုက်ပါရစေ။ကျွန်တော်တို့ Chelsea ရဲ့ transfer တွေအကြောင်းပြောကြအောင်။အဲ့တော့ကျွန်တော်တို့ Morgan Rogers ကို118သန်းနဲ့ခေါ်လိုက်ပြီးတဲ့နောက်မှာ Chelsea ကဒါ star player တွေထပ်ပြီးတော့ခေါ်ဦးမယ်ဆိုပြီးအတန်တွေထွက်လာတယ်။လက်ရှိချိန်မှာတော့အသင်းကို star player 2ယောက်ရောက်လာခဲ့ပြီဖြစ်ပါတယ်။အဲ့တော့ new star တော့မဟုတ်ဘူးဒါ old star ပေါ့လေ။အဲ့တော့ Jordan Henderson နဲ့ Danny Welbeck 2ယောက်အသင်းကိုဒါရောက်လာခဲ့ပြီ။အဲ့တော့2ယောက်ပေါင်းအသက်ကကျွန်တော်တို့82နှစ်လောက်ရှိတယ်။ Danny Welbeck ဆိုရင်35နှစ် Jordan Henderson ဆိုရင်36နှစ်အဲ့တော့ Chelsea လို့ကြိုက်တဲ့ player ကိုငွေပုံပေးပြီးတော့ခေါ်လို့ရတဲ့အသင်းကဒီကစားသမား2ယောက်ကိုဘာကြောင့်ခေါ်ရတာလဲ။ဇာဘီလုံဆိုဘာတွေများကြံနေလဲ။အဲ့တော့လာမယ့်ရာသီမှာလည်း Chelsea ကဘာဥရောပပွဲမှာခံစရာမရှိတဲ့အနေအထားမှာလက်ရှိခေါ်ထားတဲ့ကစားသမားတွေနဲ့အဆင်ပြေပြေသွားလို့ရတဲ့ပုံစံမှာဒီကစားသမား2ယောက်ကိုထပ်ခေါ်ထားရဲဆိုတော့ဘာတွေများလှုပ်ချင်နေရလဲအဲ့တော့ပထမဆုံးအနေနဲ့ transfer ဆိုတာတက်လက်ရှိ Henderson နဲ့ Welbeck ရောက်လာတဲ့အကြောင်းကိုပဲကျွန်တော်ပြောချင်တယ်အဲ့တော့ Chelsea ပရိသတ်တွေထဲမှာလည်းဒီအပြောင်းအရွှေ့ကိုသဘောကျတဲ့သူတွေရောရှိရဲ့လားကျွန်တော်ထင်တယ်လို့ပရိသတ်တော်တော်များတော့တိတ်ပြီးကြိုက်မှာတော့မဟုတ်ဘူးတချို့တော့ကြိုက်တဲ့ပရိသတ်တွေလည်းရှိကောင်းရှိမှာပေါ့လေအဲ့တော့ Chelsea ကိုအရန်ချစ်ပြီးတော့ Chelsea ဘာလို့အရန်အကောင်းမြင်နိုင်တဲ့ပရိသတ်တချို့ကတော့ဒီအပြောင်းအရွှေ့မျိုးကိုတော့ဒါ Premier League အတွေ့အကြုံရှိပြီးသားကစားသမားတွေရလာတယ်အတွေ့အကြုံငွေပေးဝယ်လို့မရဘူးဆိုတော့ပုံစံတွေနဲ့အလွတ်ရတဲ့ပုံစံတွေကြောင့်ဘာမှတော့ဒီပြောင်းရွှေ့ခေါ်ထားတဲ့ကိစ္စမှာကောင်းတယ်လို့တွေးတဲ့အကောင်းမြင်တဲ့ Chelsea ပရိသတ်တွေလည်းရှိတယ်ဒီကစားသမား2ယောက်ဆိုရင်ဒါ Premier League မှာတကယ်ကိုကျင်လည်ခဲ့တာနှစ်တည်းအများကြီးရှိပြီဆိုတော့အသင်းကောက်သုံးရုံအနေထားရှိတဲ့အတွက်အကောင်းမြင်တဲ့ပရိသတ်တွေကလည်းမြင်တယ်အဲ့တော့တချို့ပရိသတ်တွေကြတော့လည်းအသင်းကိုချစ်တော့ချစ်တယ်ဒါပေမဲ့လည်းအလိုမလိုက်ဘူးပေါ့လေအဲ့တော့အသင်းရဲ့အနေထားကိုပကတိတိုင်းမြင်နိုင်တဲ့မကောင်းရင်မကောင်းကောင်းရင်ကောင်းတဲ့ပုံစံညီကိုတွေကြတော့လေဒီ2ယောက်ပေါင်း82နှစ်2ယောက်ကိုခေါ်ပြီးတော့ဘာလို့မှလဲဆိုတော့မိကုန်းတွေလည်းအများကြီးထွက်နေတယ်အဲ့တော့ရှေ့မှာခေါ်ထားတဲ့ကစားသမားတွေကတကယ် special တွေခေါ်ထားတယ်ကျွန်တော်တို့ Morgan Rogers လို့ကစားသမားမျိုးရထားတယ်ပြီးကြရင်ခံစစ်မှာဆိုရင်ဒါ Palace က La Quest လို့တကယ်မမထန်ထန်ကစားနိုင်တဲ့ကစားသမားရထားတယ် Guenda ဆိုရင်ပြီးခဲ့တဲ့ဂျာစီတင်းကသဘောတူညီမှုရသွားပြီလာမယ့်ဂျာစီတက်မှာဒါ Chelsea နဲ့စပြီးတော့ဖြတ်သန်းမယ်ပြီးကြရင်ဒါ Serie A ရဲ့ပြီးခဲ့တဲ့ရာသီကအကောင်းဆုံးခံစစ်ကစားသမားလို့ပြောလို့ရတဲ့ Palace ကိုလည်းသူတို့ရထားတယ်တကယ်ကောင်းတဲ့ကစားသမားတွေပဲဒါပြင် Strasbourg ကတိုက်စစ်မှု Emeka ကိုပါရအောင်ခေါ်လိုက်နိုင်တဲ့အချိန်မှာတော့ရှေ့မှာခေါ်ထားတဲ့ကစားသမားတွေကအကုန်လုံးအဆင်ပြေတယ်အဲ့တော့ဒီလက်ရှိခေါ်ထားတဲ့ဒီ star player ကို all star 2ယောက်ကို Chelsea ဘယ်နေရာမှာသုံးမလဲအလွန်ဆိုတော့အဆင်ပြေရလားအဲ့တော့ဒီနေရာမှာတော့ကျွန်တော်ရဲ့အမြင်ရလို့ဘယ်ဘက်မှရှိပဲနဲ့လို့တချမ်းကွဲပြီးတော့မြင်တယ်ဒါတမင်သက်ကျွန်တော်မြင်တာမဟုတ်ဘူးခေါ်ထားတဲ့ကစားသမား2ယောက်မှာ1ယောက်ကိုအကောင်းမြင်တယ်နောက်1ယောက်ကိုတော့ကျွန်တော်ခေါ်တာသဘောမကျဘူးလို့မြင်တယ်အဲ့တော့သဘောကျတဲ့1ယောက်က Danny Welbeck ပါ Danny Welbeck ကအသက်35နှစ်အရွယ်ရှိပြီ Premier League ရဲ့အတွေ့အကြုံရင်ပြီးသားတိုက်စစ်မှုအသက်အရွယ်ရတော့နည်းနည်းလေးကြီးတယ်ဆိုပေမဲ့ပြီးခဲ့တဲ့ရာသီ Brighton ရဲ့ဂိုးသွင်းများဆုံးသားသမား Premier League 73ဂိုးတောင်ရထားတယ်အဲ့တော့ရှေ့ရာသီတွေမှာလည်း Brighton အသင်းတို့ဂိုးတွေတောက်လျှောက်အနည်းဆုံးကျွန်တော်တို့4 5 6ဂိုး9ဂိုး10ဂိုးလောက်ကတော့ပြေးမလို့ဘူးလို့ပြောချင်တာပြီးခဲ့တဲ့ရာသီမှာဆို73ဂိုးတောင်သွင်းနိုင်တဲ့ကစားသမားအဲ့တော့ဒီလိုကစားသမားမျိုးကို Chelsea ရတာကအသင်းရဲ့တိုက်စစ်အတွက်ရောဘတ်ဒရိုမှာရှိနေတဲ့ pressure တွေပြီးတော့လက်ရှိကစားသမားတွေ Emeka သာ3ပြစ်ခဲ့မယ်ဆိုရင်ဒီကစားသမားနဲ့ Danny Welbeck ရဲ့ပွဲထွက်ခွင့်အတွက်ပြန်ရမယ့်ပုံစံတွေကျွန်တော်တို့သဘောကျတယ် Welbeck ကိုအဲ့တော့ goal like ရှိတဲ့ကစားသမားကျွန်တော်တို့ဒါ Arsenal လူငယ်ကစားသမားဘဝမှာကတည်းကစပြီးတော့နာမည်ထွက်လာတယ်ပြီးတော့ United ကိုရောက်တယ်ပြီးကြရင် Arsenal ကိုပြန်ရောက်တယ်ပြီးတော့ကျွန်တော်တို့ကြားထဲမှာ Watford ကိုရောက်လိုက်ပါသေးတယ်ဘာမှတော့တိတ်တော့ Watford မှာမလုပ်ပြနိုင်ဘူးကျွန်တော်တို့ Brighton မှာတော့6ရာသီလောက်ကစားပြီးတော့တော်တော်အဆင်ပြေခဲ့တဲ့ကစားသမားလို့ပြောလို့ရတယ်ဒီလိုကစားသမားမျိုးကိုရတာကအတွေ့အကြုံလည်းရှိတယ်ပြီးတော့ Chelsea ပရိသတ်တွေသဘောမကျတဲ့ Liam Delap လိုကစားသမားမျိုးကိုသုံးမဲ့အစား Welbeck ကိုသုံးတာမှာပိုပြီးတင်တယ်လေကျွန်တော်တို့ Delap ထက်ဆိုင် Welbeck ကိုအများကြီးပိုသဘောကျအဲ့တော့ဒီ transfer မှာတော့ကျွန်တော်ကတကယ်ထောက်ခံတယ်အသင်းဘက်ကိုတကယ်ထောက်ခံတယ်အဆင်ပြေတယ်ဒီလို Welbeck လိုကစားသမားမျိုးရတာအဆင်ပြေတယ်အဲ့တော့သဘောမကျတာက Jordan Henderson ကိုခေါ်တဲ့ခေါ်ယူမှုပါအဲ့တော့သူကလည်းသူကစားသမားဘဝနေဝေချိန်ရောက်ပြီးအသက်36အရွယ်သူ့ရဲ့ prime time ကလုံးဝကုန်လွန်သွားပြီး Liverpool မှာ
ပြီးသွားကြတဲ့ကကျွန်တော်တို့ဒါဘယ်လိုပြောမလဲ sorry လေးတွေပါကြောက်သွားသေးတယ်ကျွန်တော်ပြီးခဲ့တဲ့ဒါရာသီချောဆိုရင် agent တို့မှာသွားကန်တယ်မနစ်ကဆိုရင်ဒါ Brentford မှာကစားရဲကစားမှာအဲ့တော့ကစားနိုင်သေးလားဆိုတော့အသက်အရွယ်အရတော့ကွင်းလယ်မှာကစားတော့ကစားနိုင်သေးပေမဲ့သူ့ရဲ့အနေထားရ free ရတယ်ဆိုရင်ပဲဗျာဟန်နာဆန်လိုကစားမမျိုးဘာလို့ခေါ်မှာလဲခေါ်မဲ့ခေါ်ကျွန်တော်တို့ Granit Xhaka လို့ကစားမမျိုးပြန်ခေါ်မှာပေါ့ကျွန်တော်ကလည်းအစက Xhaka ကိုခေါ်မယ်ထင်ထားတာအဲ့တော့အလွန်ဆိုကသူ့ရဲ့တပယ်လဲဖြစ်တယ်ဟော Liverpool ဆင်မှာလည်းသူနဲ့အတူတူဒါဖလားရထားတဲ့ကစားမဆိုတော့ Granit Xhaka နဲ့သတင်းတွေအများကြီးထွက်ပြီးတော့ Xhaka ရောက်လာမယ်ထင်တာ Xhaka ရောက်လာရင်တော့ Chelsea ကွင်းတွေကလုံးဝ share ဖြစ်သွားပြီဒါပေမဲ့လည်း Granit Xhaka မရောက်လာဘဲနဲ့ Jordan Henderson ရောက်လာတာကြတော့နည်းနည်းလေးပြောရခက်တယ်ပေါ့လေကျွန်တော်ကဟို Henderson နဲ့ပတ်သက်ရင်သိပြီးတော့ဟိုအစိုးမြင်နေတာတော့မဟုတ်ပါဘူးဒါပေမဲ့လည်းဒီကစားသမားကပြီးသွားခဲ့ပြီသူရဲ့ prime time လဲကြော်သွားပြီသူရဲ့သူစီကနေညှစ်ထုတ်လို့ရသမျှအကုန်လုံးညှစ်ထုတ်ပြီးသွားပြီအဲ့တော့ကျွန်တော်ဘာရတာမှမကြံတော့တဲ့ဟိုကြံချောင်းကြီးပဲရှိတော့တယ်ဆိုတော့သူစီကနေအကုန်လုံးရနေသမျှလီဗာပူးကအကုန်ညှစ်ထုတ်သွားပြီးတဲ့အချိန်မှာဟန်နာဆန်ကိုခေါ်လိုက်တာကတော့ဘာမှအသုံးမဝင်တဲ့အကြောင်းရှိလို့ပြောလို့ရတယ် free ရတာတော့မှန်တယ်ဒါပေမဲ့လည်းဘာမှသိပြီးတော့ဟန်နာဆန်နဲ့ပတ်သက်ရင်ကျွန်တော်တို့အများကြီးမျှော်လင့်လို့မရဘူးကွင်းလယ်မှာတော့အန်ဇိုတို့ဂိုင်စီတို့ပြီးခဲ့တဲ့ World Cup မှာလည်းတောက်လျှောက်ကစားရတယ် game time တွေလည်းအများကြီးကစားထားတဲ့အတွက်နည်းနည်းလေး backup ဖြစ်ဖို့ပြန်ခေါ်လိုက်တဲ့ပုံစံပေါ့လေအန်ဒရီဆန်တိုတို့ဘာလို့ထွက်သွားတဲ့အချိန်မှာပြန်ပြီးတော့ backup ရဖို့အတွက်ခေါ်လိုက်တယ်လို့ပြောလို့ရပါမယ်လေတခြားကစားသမားခေါ်လို့ရတယ်ဗျပြောချင်တာလူငယ်သားသမားဖြစ်ဖြစ်တခြားပို့ပြီးတော့ဟန်နာဆန်ထက်အသင်းမှာအဆင်ပြေမဲ့ကစားသမားတွေခေါ်လို့ရရတဲ့ဟန်နာဆန်ခေါ်လိုက်တာကြတော့တိတ်သဘောတော့မကျဘူးအဲ့တော့အပြောင်းရှိမှာတော့ကျွန်တော်က90ဖြစ်နေဝက်ဘောက်ခေါ်တာသဘောကျတယ်ဟန်နာဆန်ခေါ်တာကြတော့လုံးဝသဘောမကျတဲ့နေရာမှာပါတယ်အဲ့တော့ရှေ့ကအပြောင်းရွှေ့မှာတော့တော်တော်လေး Chelsea ကလုံနိုင်ကန်နိုင်စွမ်းရှိတာကျွန်တော်တွေ့ရတယ်ဇာဘီလွန်ဆိုရဲ့လက်ထက်မှာဟိုကျွန်တော်စိတ်ထင်ကတော့ဒီလိုမျိုးအသင်းကြီးသင်းကအပြီးရရာသီကဥရောပဝင်ဝင်တစ်ခုခုနဲ့လွဲချော်ခဲ့ရင်လာမယ့်ရာသီမှာအဲ့လိုဥရောပဝင်ဝင်တစ်ခုတော့အနည်းဆုံးပြန်ရအောင်ကစားနိုင်စွမ်းရှိတယ်ကျွန်တော်တို့အနည်းဆက်ဆုံး United ကသက်တည်ပဲပြီးခဲ့တဲ့တရားဒီကျော်တော့က United တိုင်ပတ်ခဲ့တယ်ဒါပေမဲ့မနှစ်ကတော့ကျွန်တော်တို့ Top 4ထဲမှာ ACC ပဲဖြတ်သန်းနိုင်ခဲ့တယ်ဆိုတော့အဲ့လိုမျိုးပဲ Chelsea ကလည်းလာမယ့်ရာသီဘာဥရောပပွဲစဉ်မှာကန်စရာမလိုတဲ့အချိန်မှာဇာဘီလွန်ဆိုကတော့ဒါ cap gain နေနဲ့ကျွန်တော်တို့ Premier League ကိုပဲအပြည့်အဝအာရုံစိုက်ဖို့ရှိလာတယ်အဲ့လိုအခြေအနေမှာ Chelsea ရဲ့ transfer အနေထားရခေါ်ထားတဲ့ကစားသမားတွေရဲ့အခြေအနေကတော့ရှေ့ကခေါ်ထားတဲ့ကစားသမားတွေကိုကျွန်တော်အများကြီးကြိုက်တွေ့ပါတယ်လာမယ့်ရာသီမှာလည်းတခုခုလုံးပြနိုင်စွမ်းရှိတဲ့အသင်းပြောပါဆိုရင်တော့ကျွန်တော် Chelsea ကိုပဲထိဆုံးမှာပြောလိမ့်မယ်တခြားဘယ်အသင်းကိုမှသူတောင်းတင်းပြီးသားအားကောင်းပြီးသားအသင်းတွေရှိပါတယ်ဒါပေမဲ့တခုခုမထင်မှတ်တာတွေလုံးပြနိုင်စွမ်းရှိတဲ့အသင်းပြောပါဆိုရင်တော့ကျွန်တော်က Chelsea ကိုပို့တော့ပို့ကြတယ်မထင်မှတ်တာလုံးပြနိုင်စွမ်းဆိုတာပြီးခဲ့တဲ့ရာသီကဥရောပဝင်ဝင်မရတဲ့အသင်းကလာမယ့်ရာသီမှာချန်ပီယံလိဝင်တစ်ခုလောက်ပြန်ရအောင်လုပ်နိုင်တာမျိုး top 4လောက်ဝင်အောင်လုပ်နိုင်တာမျိုးကိုကျွန်တော်ပြောချင်တယ်အဲ့တော့အဲ့လိုလုပ်မဲ့အသင်းက Chelsea ပဲဖြစ်လိမ့်မယ်လို့ကျွန်တော်တို့စိတ်ထဲမှာခံစားမိနေတယ်အဲ့တော့လာမယ့်ရာသီအလွန်ဆိုနဲ့ Chelsea ဘယ်လိုဖြတ်သန်းမလဲမသိဘူးလောလောဆယ်တော့ဟို star player နှစ်ယောက်ပေါ့ all star player နှစ်ယောက်ကိုခေါ်ထားတဲ့အပြောင်းအရွှေ့နဲ့ပတ်သက်ပြီးတော့ Chelsea ပြည်သက်တွေတော်တော်များများသဘောမကျတာတွေ့ရတယ်အဲ့တော့လို့ပါအောင်ဒါကျွန်တော်ရဲ့အကောင့်ထဲကညီကိုတွေဒီအပြောင်းအရွှေ့တွေကိုသဘောကျရလားပြီးကြတော့ share ခေါ်ထားတဲ့ Chelsea ရဲ့ transfer တွေထဲမှာဘယ်ကစားသမားတွေပို့ပြီးတော့မျှော်လင့်လို့ရမယ်ထင်လဲကျွန်တော်တို့နည်းနည်းလေးထပ်ပြီးတော့ comment မှာဆွေးနွေးကြအောင်